တောင်ကိုရီးယားကပြည်တွင်းဖြစ်အတန်ထက်မြန်တဲ့ဂျက်တိုက်လေယာဉ်စမ်းသက်မောင်းနှင်ပါတယ်ပြည်တွင်းဖြစ်KF-21ဂျက်တိုက်လေယာဉ်တစ်စင်းကိုပထမဆုံးကျင်းဖြင့်မနေ့က စမ်းသက်မောင်းနှင်မှုပြုလုပ်ခဲ့ပါတယ်အစောပိုင်းမှာစိတ်လှုပ်ရှားမှုရှိခဲ့ပေမဲ့လေယာဉ်ပြန်တက်ပြီးတဲ့နောက်စီဇန်ထားတဲ့အတိုင်း66မှုမှုမောင်းနှင်နိုင်ခဲ့တယ်လို့လေယာဉ်မှုပုံမှုအန်ဂျန်ဟွန်းကပြောပါတယ်ဒီဂျက်တိုက်လေယာဉ်ဟာ2026ထိစမ်းသက်မောင်းနှင်မှုကျင်းရေး2000ကျော်ပြုလုပ်မယ်ဆိုတဲ့ကိုရီးယားအကာသလုံခြုံရေးထောက်လုပ်တဲ့KF-21ချောင်းစင်းတွေကပထမတစ်စင်းဖြစ်ပါတယ်
ပေးပို့နိုင်မယ်လို့မျှော်မှန်းရပါတယ်။မနေ့က KF21 ဂျက်တိုက်လေယာဉ်ကိုစမ်းသပ်မောင်းနေရမှာဝင်ဟင်မဝင်ဟင်ပြခွင်းလုံးလေးစင်းရှာဖွေရင်းနဲ့ခြေရခန့်စနစ်တစုံတက်ဆင်ပြီးတနအိုက်ကိုကီလိုမီတာ400အထိရောက်ရှိခဲ့ပါတယ်။တောင်ကိုရီးယားသမ္မတရောင်ဆက်ယိုက KF21 ဂျက်တိုက်လေယာဉ်စမ်းသပ်မောင်းနေမှုကနိုင်ငံကာကွယ်ရေးမှာကြီးကြပ်ခံတဲ့အောင်မြင်မှုလို့ပြောခဲ့ပါတယ်။ KF21 ဆိုတာတောင်ကိုရီးယားနိုင်ငံကအစုရှယ်ယာ80%ခန့်ပိုင်ဆိုင်တဲ့တောင်ကိုရီးယားနဲ့အင်ဒိုနီးရှားကြားဖက်ဆက်စီမံကိန်းဖြစ်ပါတယ်။